casa Chris. Cô hãy thả vào home desk của bà ấy mà thế này. အားလုံးဝင်မင်္ဂလာပါအတန်ကြာလားမသိဘူးအတန်ကြာလားမသိYouTube live ကမလုပ်တာကြာပြီဆိုတဲ့ခါကျတော့ယူတည့်ရဆိုတော့ live ကဖွင့်တာကင်မရာမပွင့်ရင်ဖြစ်နေလို့အားနဲ့အခုမှပေါ့နော် live ကိုပြန်ဆလိုက်တာအပြည့်အချိန်ကအစ9နာရီပြောထားပါတော့နော်။အခုကတော့9နာရီ14မိနစ်ရှိတိုက်ဆိုတော့15မိနစ်လောက်လောက်ကြာသွားတာပေါ့။ဒီနေ့ကကြက်လို့ရှိရင်နားရှိလို့ရှိရင်အလိုမီးဖို့ရဲ့ပြီးရခါကြက်လို့ရှိရင်နှစ်ကုန်အခုရှင်းနေအောင်ပေါ့နော်။အခုထိဒီစာရွက်လေးမထုတ်တတ်တဲ့သူတွေအများကြီးရှိသေးတယ်။အဲဆိုအဲ့လိုစာရွက်ကိုဘယ်လိုထုတ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပေါ့နော်။အဲ့ဒါလေးနည်းနည်းပြောချင်လို့ပါအခုကလူက3ယောက်ခွဲရှိသေးရဆိုတဲ့ခါကျခဏတော့စောင့်လိုက်မယ်ပေါ့နော်ခဏစောင့်ပြီးရခါကျတော့မှဟိုလောက်9:20လောက်ကျလို့ရှင်စပြီးတော့ပြောပြမယ်လीနော်ဟုတ်က5မိနစ်လောက်ခဲခဏစောင့်လိုက်မယ်ရှင်โอเคပါအဲ့လေနေကုန်အခွန်ရှင်းတဲ့နဲ့ပတ်သက်ပြီးတော့လေးလို့ login ဝင်ကျင်တာတို့ဘာလို့ကြက်လို့ရှိရင်ကျွန်မဒီဟောပေါ့နော် video file အောက်ထဲမှာလीဟို link ပေးထားရယ်ပေါ့နော် certificate လောက်လို့ certificate နဲ့ဝင်လို့ရတဲ့ link ရေးပြီးရခါကြက်လို့ရှိရင်အရင်တင်ထားခဲ့ဘူးတယ်ပေါ့နော်အဲ့လို video file ရေးပြီးလို့ရှိရင် home desk website link ရေးပေါ့နော်အခုမြင်နေရတဲ့အဲ့ website link ကိုသုံးခုချပေးထားရယ်ပေါ့နော်ဟုတ်ဒီနေ့ကလေဘိုင်းနဲ့အလုပ်ရှုပ်နေလဲဆိုတော့အခုဒီ website မှာကြည့်လို့ရှိရင်ဒီမှာဖူကားကားချီဆဲဆိုရှိရယ်လေနော်ဖူကားကားချီဆဲဆိုတော့အင်္ဂလိပ်လိုကြက်လို့ရှိရင်တော့VAT value added tax ဆိုပြီးခေါ်တာပေါ့နော် VAT ဆိုပြီးတော့အခုကလုပ်ငန်းလုပ်နေဆွဲခါကျတော့ VAT ရှင်းတဲ့လောက်အောင်မှာပေါ့နော်တလပိုင်းတစ်ရက်နေ့နေတလပိုင်း28ရက်နေ့ထိဆွဲခါကျတော့ဒီနေ့က28ရက်နေ့ဦးအဲ့တော့ဒီနေ့မှာအသေးအံ VAT ဟိုဘယ်လိုခေါ်မလဲရှင်းနှန်းလုပ်နေရပါတော့အဲအကြောင်းမလို့မနေ့ရက်ထီကိုအကုန်ပြီးသွားပြီထင်တယ်ဒါပေမဲ့မပြီးသေးဘူးဒီနေ့ထပ်ပြီးလောက်ရတာရှိရခါကျတော့တကယ်ကိုအသေးအံပါပဲအခွန်ရှင်းနှန်းလုပ်ရတာလीဒီကိုပိတ်ထားမှလည်းမသိကိုပေါ်ကိုပြန်ကြည့်သဘောမကျဖြစ်နေလို့ဗီဒီယိုပိတ်ထားမှလည်းမသိဗီဒီယိုတလူလေးပိတ်လို့ရတယ်
ကျွန်တော်နောက်10မိနစ်နေစမယ်နော်နောက်10မိနစ်နေလို့ရှိရင်အရင်ဆုံးပေါ့နော်လှုပ်ရမယ့်ဥစ္စာကိုပြပြပေးမင်းရှင်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်မဒီနေ့ပေါ့နော်ပို့စတင်ထားရဲပေါ့နော်2022ခုနှစ်ဒီနှစ်ကုန်အခွန်ရှင်းလန်းလောက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဗီဒီယိုဖိုင်လေးကျွန်မခုဆက်လိုက်မယ်ပေါ့နော်အာကင်မရာကတော့မဖွင့်တော့ဘူးဆိုတော့စောစောကင်မရာဖွင့်တဲ့အခါကျတော့ကိုယ့်ကိုကြည့်ပြီးတော့သဘောမကျလို့ကင်မရာတော့မဖွင့်တော့ဘူးပေါ့နော်ဒီ screen မဲ့မြင်ရလို့ရှိရင်အာကိုယ်တိုင်လက်ဒီ login ဝင်လာပြီးလို့ရှိရင်စာရေးဆိုင်ရာထုတ်တာတွေကြက်လို့ရှိရင်ပို့ပြီးတော့လည်းအဆင်ပြေမယ်ထင်လို့ပေါ့နော်အဲဆိုလို့ရှိရင်အခုမြင်နေရတဲ့ screen ရကြလို့ရှင်ရင်အာကျမတို့ဒီ home desk website ပေါ့နော်ဒီ home desk website ကိုအာဘယ်လိုဝင်ရမလဲမသိတဲ့သူတွေဆိုလို့ရှင်ရင်ကျမရဲ့ဒီ video file အောက်မှာကျမဒီ link ထည့်ပေးထားတယ်ပေါ့နော် home desk website link ဆိုပြီးတော့အဲ link ကိုနှိပ်ပြီးရခါကြလို့ရှင်ဝင်လို့ရတယ်အာကျမတို့ဒီနှစ်ကုန်အခွန်ရှင်းတဲ့လောက်တာကဒီ website မှာပဲအကုန်လာပြီးတော့လောက်ရတာပေါ့နော်အဲ့တော့ login ဝင်မဲ့သူတွေကကြလို့ရှိရင်ကျမတို့ဒီအပေါ်ထိတ်ဆုံးမှာကြလို့ရှိရင်သူကဒီမှာ log in ဆိုပြီးတော့ရှိရပေါ့နော်ကျမတို့အဲ့ဒါကိုနှိပ်လို့ရှင်ရပါတယ်အာကျမမနေ့က post ရှင်တော့တယောက်ကအော်သူ ID နဲ့ password နဲ့မှာပေါ့နော် password မေ့သွားတယ်ဘယ်လို login ဝင်လို့ရမလဲပေါ့နော်အာကျွန်မကတော့ ID password login ဝင်တာထက်စာလို့ရှိရင်အာဒီ self authentication နဲ့ဝင်တာကပို့ပြီးတော့ဟိုကောင်းမယ်လို့ကျွန်မတို့ယူဆရတယ်ပေါ့နော်ကျွန်မကိုယ်တိုင်လေအမြဲတမ်းပဲဒီ self authentication နဲ့ဝင်တယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်သူဒီ login ဝင်လို့ရတဲ့ method တွေအများကြီးရှိရယ်ပေါ့နော်အာဒီ ID နဲ့ password ကကြည့်လို့ရှိရင်တချို့ဒီကျွန်တော်ဒီ file နဲ့ပေါ့နော်နှစ်ကုန်အခွန်ရှင်းတဲ့နေပါလေလုပ်မယ်ဆိုလို့ရှိရင်သူကအဝင်လို့မရတဲ့ဝင်လို့မရတဲ့ခါကျလို့ရှင်တော့ community self authentication လုပ်ပြီးတော့မှတုံးလို့ရမယ်လို့ပါရောအဲ့လိုမျိုးတွေသူကရှိတာ哦အဲ့ခါကျတော့အကောင်းဆုံးကကျလို့ရှင်ရင်ဒီဘယ်လိုခေါ်မလဲ self authentication နဲ့ဝင်တာအကောင်းဆုံးပေါ့နော်ဒီပထမဆုံးကကျလို့ရှင်ရင်ကျမတို့ရေနှုန်းကဒီဖန်ဒီမှာတုံးရတယ် certificate password နဲ့ဝင်တာရှိတယ်အဲ့ဒါကကျလို့ရှင်ရင်နည်းနည်းရှုပ်တယ်ပေါ့နော်အဲ့ဆိုကျမတို့ certificate password နဲ့ဝင်မှုကျမကဒီခံဖြောင်းအင်ဂျင်ဆိုပြီးတော့ပေါ့နော်အာဒီအဲ့တော့နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီမှာခံဖြောင်းအင်ဂျင်ဆိုရှိပါတယ်အဲ့တော့ထပ်ပြီးတော့နှိပ်မယ်နှိပ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီမှာ pass ဆိုပြီးတော့တွေ့လာမသိဘူးเนาะဒါဒီခံဖြောင်းအင်ဂျင်နဲ့ဝင်လို့ရတဲ့ software တွေအများကြီးရှိတယ်ဥပမာ Facebook လည်းရှိတယ် Naver ရှိရဲ့ Kakao ရှိတယ် Pass ရှိတယ်ပေါ့เนาะအာကျမကတော့ခုလက်ရှိအသုံးပြုနေတာအဲ့တော့ကျမ Pass ကိုတုံးတာများပါဆိုတော့အဲအဆင်ပြေဆုံးပေါ့เนาะ Naver ရော Kakao ရောကျလို့ရှိရင်ကျမအရင်တော့တုံးဘူးတယ်နိုင်ငံခြားသားဖြစ်တဲ့ကကြက်လို့ရှင်တခါလေးကျတော့ပြင်ပြင်ပြီးတော့ကန်ထွက်သွားကန်ထွက်သွားရဲ့ဆိုတော့က certificate လောက်ထားတယ်အဲဒီမဲ့ပြန်ပြီးတဲ့ခါကြလို့ရှင် renew လုပ်ခိုင်းတာတော့ပြီးတဲ့ခါကျ certificate error တက်တာအဲ့လိုမျိုးတွေခဏခဏရှိတဲ့အခါကျတော့ပေါ့နော်အကောင်းဆုံးတော့ကျမ recommendation ပေးတာကဒီ pass certificate သုံးဖို့ပေါ့နော်ဒီ pass certificate မရှိတဲ့သူတွေကကြက်လို့ရှင်ရင်ကျမရဲ့ဒီ video file မှာပဲကျမဒီ pass certificate ရှောက်နီးဆိုပြီးကျမအရင်တင်ပေးထားရှိရယ်ပေါ့နော်အဲ့ဒါကိုကြည့်ပြီးတော့ဒီ pass certificate ရှောက်လို့ရှင်ရတယ်ပြီးရခါကြလို့ရှင်ရင်ရှောက်ထားပြီးသားသူတွေကကြလို့ရှင်ပေါ့နော်အဲကျမတို့အရင်ဆုံးဒီ login ကိုနှိပ်မယ်နှိပ်ပြီးရခါကြလို့ရှင်ရင်နှိပ်ပြီးရခါကြလို့ရှင်ရင်ဒီမှာခံဖြောင်းအင်ဂျင်ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်မယ်နှိပ်ပြီးရခါကြလို့ရှင်နောက်ထပ်ခံဖြောင်းအင်ဂျင်ဆိုတာထပ်ပြီးတော့နှိပ်ပါမယ်နှိပ်ပြီးရခါကြလို့ရှင်ရင်ကျမတို့ဒီ screen ကိုမြင်ရမယ်ပေါ့နော်ဒီ screen မြင်ရလို့ရှင်ကျမတို့ဒီ pass ဆိုတာကိုယူလိုက်မယ်ယူပြီးတော့ဒီမှာ pass ဆိုပြီးတော့ပေါ်လာတယ်ပေါ့နော်အဲ့မှာကြလို့ရှင်ကိုယ့်ရဲ့နာမည်ပေါ့နော်
ကျမနာမည်ကကျလို့ရှိရင်ကျမတို့နိုင်ငံခြားသားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီစလုံးပေါင်းအကုန်လုံးပေါ့နော် ID card တွေအတိုင်းရိုက်ပြီးပါတချို့တွေကကျလို့ရှိရင်မရိုက်တယ်မှာ pass certificate ကမရဘူးအဲ့လိုမျိုးရှိရယ်ပေါ့နော်အဲ့ဒီနိုင်ငံခြားသားဖြစ်တဲ့အတွက်ကြောင့်မို့လို့အင်္ဂလိပ်နာမည်ဖြစ်တဲ့အတွက်ကြောင့်မို့လို့တွားဒီ space ချတာမချတာအစားပေါ့နော်ကွာချမှုရှိပါတယ်အဲ့ဒါကြောင့်မို့လို့နာမည်ရိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ ID card တွေအတိုင်းရိုက်ပြီးရအကောင်းဆုံးပဲဖြစ်ပါတယ်ပြီးရခါကြလို့ရှိရင်ကိုယ့်ရဲ့မွေးနေ့ပေါ့နော်မွေးနေ့ကကြလို့ရှိရင်ကျမတို့အခု၈လုံးရိုက်ရပြီနော်အဲ့ဒါဆိုကိုယ့်ရဲ့မွေးနေ့ကိုရိုက်ပြီးပါပြီးရခါကြလို့ရှိရင်ကိုတုံးနေတဲ့ဖုန်းလိုင်းကိုရွေးပေးမယ်ရွေးပြီးသွားတဲ့ခါကြလို့ရှိရင်ကိုယ့်ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပေးပါလို့ရှိရင်ကျမတို့ဒီချွန်ချဲတုံးကြီးဆိုတော့ကျမတို့နှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးသွားတဲ့ခါကျရင်ဒီမှာအင်ဂျွန်ယူချွန်ဆိုတာရှိပါတယ်အင်ဂျွန်ယူချွန်ဆိုတော့နှိပ်လိုက်ပါနှိပ်တဲ့ခါကြလို့ရှိရင်ကိုယ့်ရဲ့ဖုန်းထဲမှာဒီ pass software ကမှာသူကဒီ engine လုတ်ဖို့အတွက်သူအလမ်းတစ်ခုသွားမယ်ပေါ့နော်အဲဆိုရင်ကိုယ့်ဖုန်းထဲမှာပေါ်လာတဲ့အလမ်းလေးကိုကျမတို့နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်အဲ့မှာဒီ certificate လောက်တော့ကျမတို့ဒီ easy password 6လုံးပေးခဲ့ရတယ်ပေါ့နော် as a easy password 6လုံးကျမတို့ရိုက်ပေးမယ်ဖုန်းနဲ့ရောက်စာကြလို့ရှိရင်တော့ကျမမပြရပြီးတော့နော်ဘာလို့လဲဆိုတော့ကျမဒီ computer screen မှာပြနေရဆိုတဲ့အခါကျတော့လीနော်အာအာကျမတို့ဒီဖုန်းထဲမှာလည်းဒီ easy password 6လောက်ရိုက်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ engine 1 lu ဆိုတာရှိပါတယ် engine 1 lu ဆိုတော့ကျမတို့နှိပ်လိုက်မယ်နှိပ်လိုက်တဲ့နေ့တပြိုင်နက်ကျမတို့ဒီမှာကြက်လို့ရှိရင်ဒါ home desk တွေကိုကျမတို့ login ဝင်သွားပြီဒီမှာကြက်လို့ရှိရင်ကျမနာမည်ပေါ့နော်အမ်တီတာထွန်းဆိုပြီးဒီမှာပေါ်လာပြီပေါ့နော်ဒါဆိုကျမတို့ဒါ home desk တွေကို login ဝင် login home desk တွေကိုရောက်လာပြီပေါ့နော်ပြီးခါကြက်လို့ရှိရင်ဒီမှာတော့ဒီမှာ charge channel menu ဆိုတာရှိပါတယ်အခုပေါ့နော်အသုံးများတဲ့ဥစ္စာပေါ့နော်ဘာလို့လဲဆိုတော့ဒီရက်ပိုင်းပေါ့နော်ဘာလို့ဆိုတလပိုင်းဆိုလို့ရှိရင် तू อ่ะဒီ home desk ကိုဝင်နေသူများတယ်ပြီးလို့ရှိရင် home desk မှာဟို तू တုံးကြတယ်ပေါ့နော် menu တွေဘာတွေများတယ်များတဲ့အခါကျတော့အဲဆိုလို့ရှိရင်အသုံးများတဲ့ menu တွေ तू ဒီမှာစုပြီးထားတာအဲဆိုရင် तू ဒီမှာဝင်ပြီးတော့တုံးလို့ရှိရင်ရတယ်ကျမတို့ကကျလို့ရှိရင်ဒီနှစ်ကုန် functional လုံးပါပေါ့နော်နှစ်ကုန် functional ကျလို့ရှိရင် तू อ่ะယောမားခြုံဆန်းဆိုပြီးတော့ခေါ်ပါတယ်အဲဆိုတော့ဒီမှာကြည့်မယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်ယောမားခြုံဆန်းခန်းဆိုဝါဤကွာခြေကုန်းထုံးဤအခုလို့ကြာဆိုပြီးလို့ရှိရေပေါ့နော်ကျမတို့အဲ့လေးနှိပ်လိုက်ပါမယ်ကျမတို့အကုန်ပေါ်မလားမသိဘူးဘာလို့လဲဆိုတော့ကျမဒီမှာကြည့်မယ်ဆိုလို့ရှိရင်ခန်းဆိုဝါချာတို့ဤကွာခြေကုန်းဆော့ဘစ်စ်ထဲဆန်းကြအနိမ့်နေတာတဲ့ကျမအရင်တုန်းကကျလို့ရှိရင်ကျမဒီလေဝန်ထမ်းတယောက်ပေါ့နော်ကုမ္ပဏီဝန်ထမ်းတယောက်ဖြစ်ခဲ့တဲ့အခါကျလို့ရှိရင်ကျမဒီ menu ကိုနှိပ်လိုက်တဲ့နေ့တပြိုင်နက်သူဒီဒီယောမဂျုံဆန်းစခရင်ကိုရောက်သွားတယ်ပေါ့နော်အခုကကျတော့ကျမကဒီဝန်ထမ်းမဟုတ်တော့ဘူးလုပ်ငန်းရှင်ပေါ့နော်ကိုပိုင်လုပ်ငန်းလုပ်နေဖြစ်တဲ့အကြောင်းလို့ကျမဒီစခရင်သွားလို့ရှိရင်သူကထေဆန်းကြကအနိမ့်နေတာဆိုပြီးတော့ပေါ်တယ်ကျမနဲ့တက်ဆိုင်နေ menu မဟုတ်ဘူးပေါ့နော်ကျမယောမဂျုံဆန်းလုံးလို့မရအောင်ဆိုတဲ့အတိတ်ပဲဒါပေမဲ့ဒီ menu ကိုကျမပြချင်တယ်ဆိုလို့ရှိရင်ကျမဘယ်လိုပြရမလဲဆိုတော့တော်တော်များများတော့ကျမခုဝန်ထမ်းတိုင်းဝင်လိုက်လို့ရှိရင်ရတယ်ပေါ့နော်ကျမဘယ်လိုပြန်ဝင်မလဲဆိုတော့ဒီမှာချိုခွဲဒါမှမဟုတ်ဆိုလို့ရှိရင် file group ဆိုတာရှိပါတယ်အဲ့ထက်မှာယောမချုံဆန်းခန်းဆိုဖာဆိုတာရှိပါတယ်ဒီမှာတွေ့လားမသိယောမချုံဆန်းပြီးယောမချုံဆန်းခန်းဆိုဝါစွာတော့နှိပ်လိုက်မယ်နှိပ်လိုက်တဲ့ခါကျလို့ရှိရင်သူကဒီမှာယောမချုံဆန်းလုတ်ဖို့ပေါ့နော်အဲသူတို့ဒီဘယ်လိုပြောမလို့လမ်းညွှန်ထားတဲ့ဥစ္စာတွေပေါ့နော်မကြလို့ရှိရင်ကျမကဒီခြာရိုချိုဝဲချိုခွဲခလို့ကြဆိုတော့ကျမတစ်ချက်နှိပ်လိုက်ပါမယ်ဒီလိုအလမ်းတက်လာလို့ရှိရင်တော့ကျမကဒီတိုင်းမဲ့အထက်ကီးပဲနှိပ်လိုက်မှာပေါ့နော်ဆော့ဆော့ကကျမဒီ main secretary ခြာချူချန်နမဲ new မှာပေါ့နော်ယမဂျုံဆန်းခန်းဆိုဝါခြာရိုချွန်ဘီပေါ့နော်အဲ့ menu ကိုနှိပ်လိုက်လို့ရှိရင်လည်းတခါတည်းသူကဒီဝန်ထမ်းဆိုလို့ရှိရင်ဒီ screen ကတခါတည်းပေါ်လာမှာဖြစ်ပါတယ်ကျမကြလို့ရှိရင်ဆော့ဆော့ပြောခဲ့တဲ့လိုမျိုးအခုလက်ရှိကဝန်ထမ်းမဟုတ်တော့ဘူးပေါ့နော်ဘယ် company မှာမှကျမကရှိနေတာမဟုတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမကိုကြလို့ရှိရင်သူကထေဆန်းကြကအနိမ့်နေတာဆိုပြီးသူကပြတာပေါ့နော်ဒီဝန်ထမ်းပြောစီကုမ္ပဏီမှာလည်းကိုယ့်ကိုပေါ့နော်ဝန်ထမ်းအနေနဲ့သူက register လုပ်ထားတယ်ဆိုလို့ရှိရင်ကျွန်မပထမဆုံးပြခဲ့တဲ့ menu ကိုနှိပ်လိုက်တာနဲ့တပြိုင်တည်းဒီ screen ပေါ်လာမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီချိုးခွဲဒါမှမဟုတ်လို့ရှိရင် file group ဆိုတာကိုကျွန်တော်ဒီ menu ကိုနှိပ်မယ်ပေါ့နော်ဒီ menu ရွေးလိုက်မယ်ရွေးပြီးခါကျလို့ရှိရင်ဒီမှာယောမားဂျုံဆန်းရှိပါတယ်ဒါလို့ရှိရင်ယောမားဂျုံဆန်းခန်းဆိုဝါဆိုတဲ့ menu ကိုနှိပ်လို့ရှိရင်ရတယ်နော် okay အဲ့ဆိုရင်ကျမတို့ဒီမှာဒီယောမဂျုံဆန်းလုတ်လို့ရတဲ့ screen ဝင်လာပြီပေါ့နော်ဝင်လာတဲ့ခါကျလို့ရှိရင်ကျမတို့ဒီယောမဂျုံဆန်းလုတ်လို့ရတဲ့ menu ကစုစုပေါင်း16ခုပေါ့နော်သူတို့အတိအမှတ်ပြူတာဒီထဲမှာက
ဟိုကိုကဘာမှထည့်ပြီးတော့ဟိုဘယ်လိုခေါ်မလဲရိုက်နေကြမလို့ကျမတို့ဒီရတဲ့အကုန်လုံးဒီမှာမှန်ဘလူးလေးရှိရယ်အကျမရဲ့ဗီဒီယိုဖိုင်ထဲမှာလည်းကျမပြောသွားမယ်ပေါ့နော်အာဒီရောပဲတစ်ချက်ချင်းစီကျမတို့နှိပ်သွားလို့ရှိရင်ဒီမှာကိုတုံးထားတဲ့ဥစ္စာတွေသူကပုံမှာဖြစ်ပါတယ်တစ်ခုချင်းစီနှိပ်ရတယ်နော်အဲတစ်ခုချင်းစီမနှိပ်လို့ရှိရင်တော့မပုံအာကိုရီးယားလူမျိုးတွေဆိုလို့ရှိရင်တော့သူတို့ကဒီခုံကန်ပူဟောမလဲသူတို့ ਨੇ ဆိုင်တာရှိမယ်ပြီးလို့ရှိရင်ခူမင်းယုံကွန်းဆိုလို့ရှိရင် National Pension ပေါ့နော်အာခူမင်းယုံကွန်းကကျမတို့မြန်မာလူမျိုးတွေနဲ့ဗီယက်နမ်လူမျိုးတွေမရှိဘူးနော်ခူမင်းယုံကွန်းမှာလည်းကိုတွင်းထားတာရှိရင်ပို့မယ်အာပူဟောမလို့ဆိုလို့ရှိရင်ကိုတက်တက်ပေါ့နော် Insurance ဝယ်ထားတာအာမခံဝယ်ထားရှိရင်ပို့မယ်ပြီးရင် Video B ဆိုလို့ရှိရင်ကိုစိတ်ုံစေးကန်တုံးထားတဲ့ဈေး QUB ဆိုလို့ရှိရင်အာကိုကဒီပေါ့နော်မသားသမီးရှိတဲ့သူတွေပေါ့နော်အဓိကကတော့ကိုရီးယားလူမျိုးတွေပေါ့သူတို့ဒီចောင်းလခပိုင်းညာတွင်းထားတာဒါမှမဟုတ်ရှင်ရင်အာဒီအလုံးလုံးနေနေမှာဒီတက်ကတူပြန်တက်တဲ့သူတွေရှိတယ်အဲဆိုလို့ရှင်သူတို့ចောင်းလကတွင်းထားရကြလို့ရှင်ဒီ QUB တဲ့မှာပေါ့မယ်အာပြီးလို့ရှင်ရှင်းုံခတ်ဒီအားကြလို့ရှင်ကျမတို့နိုင်ငံသားတွေနဲ့ဆိုင်ပါတယ်ကျမတို့ဒီကိုရီးယားရောက်တဲ့ခါကြလို့ရှင်ဖန်ဆာဟုတ်ရှိတယ်မလားပြီးလို့ရှင်ဖန်ကက်လည်းရှိတယ်လေနော်ကျမဟိုခဏခဏလည်းပြောပါတယ်အာဒီဖန်ကက်သုံးလို့ရှင်ရင်ကျမတို့တခါတယ်အခွန်ဆောင်ပြီးသားဖြစ်တယ်ဆိုတာတွေအကုန်လုံးကဒီမှာပေါ်တာဖြစ်ပါတယ်ကျမဆိုလို့ရှင်လေအော်ကတ်ကူပဲ၃နာများတယ်ပေါ့နော် cash ၃နာနဲ့တယ်ငွေသား၃နာနဲ့တယ်အဲဆိုလို့ရှင်ရင်ဒီကတ်၃နာများလို့ရှင်ကျမ၃နာတဲ့ဥစ္စာဒီအဲတိန်၃နာကျော်တယ်ပေါ့နော်ကိုကိုတိုင်းလောက်ဒီ၃နာမှတော့မသိပါဘူးရှင်းအောင်ခတ်တွေကကျလို့ရှင်ဒီ credit card ကိုပြောတာဖြစ်ပါတယ်အကျွေးဝယ်ကတ်ပေါ့နော်မြန်မာလိုကကျလို့ရှင် jipul ခတ်တွေကကျလို့ရှင်ကျမတို့ဒီ check card ကိုပြောတာဖြစ်ပါတယ်အဲ check card နဲ့သုံးထားတာဘလောက်ပေါ့နော်ဒီကတ်နဲ့သုံးထားတဲ့ဥစ္စာဒီကျမတို့တက်တက်ကြီးထပ်ပြီးရောဟိုစီးရင်သွင်းနေကြမလို့သူဒီ automatically ကိုရဲ့ပေါ့နော်ဒီ ID နဲ့ပေါ့နော်ကိုရဲ့ ID ကနဲ့ချိတ်ပြီးရခါကြလို့ရှင်သူကတခါတည်းဒီမှာအသုံးစင်းရတခါတည်းပေါ်တယ်နော်အဲဆိုလို့ရှင်နိုင်ငံသားတော်တော်များများဒီအဓိကကဒီရှင်းယုံခတ်တဲ့နဲ့ဂျီပူခတ်တဲ့မှာစည်ရင်းရှိမယ်ဒီနောက်တစ်ခုကကြလို့ရှင်ဟျောင်းကွန်းယုံစုကျွန်းပေါ့နော်ဟျောင်းကွန်းယုံစုကျွန်းကကြလို့ရှင်သူက cash receipt ငွေသားဖြတ်ပိုင်းအဲ့လိုမျိုးပြောရတယ်ပေါ့နော်ဒီဟျောင်းကွန်းယုံစုကျွန်းကကြလို့ရှင်ကိုယ်တိုင်လောက်ရပါတယ်ဟာဒီဟျောင်းကွန်းယုံစုကျွန်းကကိုယ်တိုင်လောက်ရတယ်ဆိုဘယ်လိုလောက်ရလဲဆိုတော့အကောငွေသားသုံးလိုက်တယ်ဆိုလို့ရှင်ရင်အာဒီဖုန်းနံပါတ်နဲ့ပေါ့နော်ကျမတို့ကဒီဟောင်ကွန်းမြုံစုကျွန်း cash receipt လုပ်လို့ရပါတယ်အဒီဖုန်းနံပါတ်နဲ့လုပ်ဖို့အတွက်ဆိုလို့ရှိရင်လည်းကျမတို့ကဒီ home desk website မှာပေါ့နော်ကျမတို့ရဲ့လက်ရှိသုံးနေတဲ့ဖုန်းနံပါတ်ကိုထည့်ထားဖို့လိုအပ်တယ်ဒီဖုန်းနံပါတ်ထည့်နေလို့လည်းကျမဗီဒီယိုဖိုင်တင်ပေးခဲ့ဘူးလားရှိရပေါ့နော်အခုတော့ဒီlink ထဲမှာကျမမချထားပြီးသေးကျမခဏနေကြလို့ရှိရင်ထည့်ပေးမယ်အဲဆိုလို့ရှိရင်ဟောင်ကွန်းမြုံစုကျွန်းရဖို့အတွက်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ဖုန်းနံပါတ်ကိုဒီ home desk website ထဲမှာတစ်ခေါက်လာပြီးတော့ထည့်ပေးပါအဲ့ဆိုလို့ရှိရင်နောက်ပိုင်းကိုကစိုင်းနေမှာငွေသားပေးရဆိုရင်တော့မှာပတ်စံပေးပြီးတဲ့အချိန်ကျလို့ရှိရင်မော်ဟျောင်းကွန်းယုံစုကျွန်းဟဲကျုစေကိုပေါ့နော် cash receipt လုပ်ပေးပါလို့ပြောလိုက်တဲ့ခါကျရင်သူအားဆိုရင်ဖုန်းနံပါတ်ပြောပါဆိုကိုဒီမှာထည့်ထားတဲ့ဖုန်းနံပါတ်ပြောလိုက်လို့ရှိရင်ကိုတုံးထားတဲ့ဒီဟျောင်းကွန်းယုံစုကျွန်းဒီလေဒီမှာပုံမယ်ပေါ့နော်ကျွန်မဆိုလို့ရှိရင်ဟျောင်းကွန်းယုံစုကျွန်းလုပ်ထားတာ30-90ကျော်ရှိရပေါ့နော်တုံးထားတော့များတာပဲဟာအဓိကကနိုင်ငံသားတွေနဲ့အများဆုံးဆိုင်တာဒီကျမတို့ကဒီခုံကန်းပူဟောင်းရှိမယ်ပေါ့နော်ပထမဆုံးအပေါ်တန်းမှာကြလို့ရှိရင်ပြီးရခါကြလို့ရှိရင်ဗီဒီယိုဘီပေါ့နော်ကိုစေုံစေကန်သွားထားရှိလို့ရှိရင်စေုံစေကန်စီရိတ်ပြီးရခါကြလို့ရှိရင်အဓိကကနောက်တစ်ခုကဒီဘန်ကတ်ပေါ့နော်ဒီ credit card ရှိမယ် check card ရှိမယ်ပြီးရင် cash receipt ရှိမယ်ပေါ့နော်ဒီသုံးခုဒီအဓိက main ပေါ့တချို့တွေကကြလို့ရှိရင်ဒီစည်ရင်းကိုဒီ home tax မှာထုတ်လို့ရတာမသိဘူးပေါ့နော်ဒီဘန်ကတ်တည်းရဲ့ call center ကနေတဆေလို့ထုတ်တဲ့သူတွေလည်းရှိရယ်ဒီလိုမဝင်တတ်တဲ့သူတွေကကြလို့ရှိရင်ကတ် call center ကနေထုတ်လို့ရှိရင်ရပါတယ်ဒီစီးရင်ကကြလို့ရှိရင်ဒီနှစ်ကကြလို့ရှိရင်ဒီ20 22ရက်နေနောက်ပိုင်းမှာ तू ကဒီလိုဒီ home tax နဲ့ချိန်မိပြီးတဲ့ခါကျရင်ပေါ်တာဆိုတဲ့ခါကျတော့ပေါ့နော်အဲဆိုတော့တကယ်လို့ကိုကစိုက်ယုံကပေါ့နော်ကိုစောတောင်းနေကြိုတောင်းနေဆိုလို့ရှိရင်ဒီဘန်မှာသွားပြီးတဲ့ခါကျလို့ရှိရင်ကိုဖန်ကအသုံးစင်းကိုထုတ်လို့ရှိရင်ရတယ်မဟုတ်ဘူးဆိုလို့ရှိရင်ကျမတို့ဒီ home desk မှာဝင်လာပြီးတော့အခုဒီလိုမျိုးတစ်ခုချင်းစီနှိပ်ပြီးထုတ်လို့ရှိရင်ရတယ်ပေါ့နော်ပြီးတဲ့ခါကျလို့ရှိရင်ယုံကွန်းကေတာကျလို့ရှိရင်ကျမတို့နဲ့မဆိုင်ဘူးသူကပင်စင် account လိုမျိုးပေါ့နော်အဲ့ဒါအစိုးရဝန်ထမ်းအနေနဲ့များတော့ပြင်ဆိုင်လာများတယ်ပြီးလို့ရှိရင် to check target ကကျလို့ရှိရင်ကျမတို့ဒီငွေစုစာကိုလုပ်တဲ့ခါကျလို့ရှိရင်အဲ့မှာဟောအင်္ဂလိပ်အခေါ်ကတော့သူက house saving ဆိုလားမသိရှိရဘန်နေသွားလို့ရှိရင်သူလုတ်ပြ2000နန်စာဟုတ်လေ2000နန်စာဟုတ်စာအ ਨੇ ဆုံးကသူကပတ်စံ2000ကနေစဆုရတာဟုတ်အဲ့ဆိုတော့အဲ့လိုမျိုးစုထားတာရှိတယ်ဆိုလို့ရှိရင်ဒီမှာပေါ်ပါတယ်ပြီးတဲ့ခါကျ wholesale ကကျလို့ရှိရင်ကိုအင်္ဂလခပေးတဲ့ဥစ္စာပေါ့နော်ဟောကျမအရင်တော့ကကျလို့ရှိရင်ကိုကအခန်းကပေးနေရရှိတယ်အင်္ဂလခပေးနေရရှိရဒီမှာထည့်ပေးပါပေါ့နော်ဒီမှာစီးရင်ပေါ်တယ်ပေါ့ဒါပေမဲ့နိုင်ငံသားတွေဒီ monthly rent ဒီအကျုံးမဝင်ဘူးအဲ့ဆိုတော့ကျမတို့ဒီထည့်လို့မရထည့်လို့ရှိရင်လည်းသူဒီtax refund နဲ့မှာပြန်ပြီးတော့မပါဘူးအဲ့ဆိုတော့0ပဲပေါ့နော်
ပြီးတဲ့ခါကျလို့ရှိရင်ဂျူထဲမှာတောင်းချော်ချုပ်ဆိုလို့ရှိရင် house purchasing saving ပေါ့ house ဒီအိမ်ဝယ်ဖို့အတွက်ကိုစုထားတဲ့ပတ်စံပြီးတဲ့ခါကျလို့ရှိရင်ဒီမှာက investment saving ပေါ့ဒါကျလို့ရှိရင်လို့ဘယ်လိုပြောမလို့ security လားဟလား share ရလားအဲ့လိုဝယ်ဖို့အတွက်ဖန် account နဲ့မှာကိုပတ်စံထည့်ထားရှိလို့ရှိရင်ပေါ်တဲ့ဥစ္စာမျိုးပြီးတဲ့ခါကျလို့ရှိရင် sukiyo susangoin ခုံးချက်ဖူးခွန်းဒီဘယ်ခေါ်မလဲ small medium enterprise လုပ်ငန်းရှင်တွေဆိုလို့ရှိရင်သူတို့ ਨੇ ဆိုင်နေဥစ္စာထင်တယ်ဒီမှာတေချာတော့မသိဘူးဒီရတော့ဘောเนาะဆိုလို့ရှိရင်ဒီ keyboard ကငါကြက်လို့ရှိရင်တချို့တွေကျမတို့ဘူဖြောင်းတို့ဘာတို့မှလည်းရှိမယ်ထင်တယ်ဘောเนาะဟိုလမ်းသွားလမ်းလာတဲ့အခါမှာကြက်လို့ရှိရင်မှဒီဘယ်လိုပြောမလဲ UNICEF အတွက်ဘောเนาะလာစင်အလူငွေဘယ်လောက်ထည့်ပါတော့ဘာတော့အဲ့လိုမျိုးကြီးထည့်တဲ့သူရှိရလေနော်ကိုရိုက်တယ်မှာရှိရကျမအတီတွေမှလည်းတချို့တွေလို့လာစင်9000 1000လေးမလူတဲ့သူတွေရှိရဲအဲဆိုလို့ရှိရင်သူကဒီကိုလူလိုက်တဲ့အလူကလည်းကိုထည့်လိုက်တဲ့အလူငွေရလဲပေါ့နော်ဒါဒီ text ထဲမှာအကျုံးဝင်နေဆိုလို့ရှိရင်ဒါဒီ keyboard boom ဆိုတဲ့အထဲမှာပါတာပေါ့နော်ပြီးတော့ကကျလို့ရှိရင်ချမ်းငယ် engine ချမ်းငယ် engine မျိုးဆိုလို့ရှိရင်ဒါက disable တွေပေါ့နော်ဒီမတန်ဆွမ်းလူပဲပြောရမလားအဲသူနဲ့ပတ်သက်တဲ့ဒီလိုမျိုးခံစားခွင့်ပေါ့နော်အဲအဲ့လိုမျိုးဟာမျိုးရှိတယ်ဆိုလို့ရှိရင်တတိမပေါ်တယ်ဒါတွေကတော့ကျမတို့နဲ့မဆိုင်ဘူးပေါ့နော်အဓိကကကျမတို့ဒီအများဆုံးဆိုင်ပါသည်အဲစောစောပြောတယ်လို့ဒီအပေါ်ရန်ပေါ့နော်ဒီဖန်ကတ်၃ခုဒီ credit card check card ပြီးလို့ရှိရင် cash receipt ကျမတို့ဆိုင်မယ် cash receipt အတွက်ကကျမတို့ကြိုးပြီးပြင်ရမယ်နော်ဘာလို့ဆိုတော့ register မလုပ်ထားလို့ရှိရင်ကိုဖုန်းနံပါတ်နဲ့ပဲဘယ်လောက်ပဲ cash receipt လုပ်နေဒီမှာမပေါ်ဘူးအဲဆိုလို့ရှိရင် cash receipt ကိုဖုန်းနံပါတ်နဲ့လုပ်ချင်သူများကျမဒီ video file အောက်မှာကျမ link ထပ်ပြီးတော့တွဲပေးမယ်ပေါ့နော်ဒီ home desk မှာကိုယ့်ရဲ့ဖုန်းနံပါတ်ထည့်နေဆိုပြီးတော့အဲ့လိုထည့်ထားပြီးတဲ့ခါကျလို့ရှိရင်ဆိုင်နေမှာငွေသားပေးတဲ့ခါကျလို့ရှိရင်ကိုယ့်ဖုန်းနံပါတ်နဲ့ cash receipt လုပ်ပေးပါဆိုလို့ရှိရင်ဒီမှာပေါ်မယ်ပေါ့နော်ပြီးတော့နောက်တစ်ခုကျလို့ရှိရင်ကျမတို့ဒီ saving ပေါ့နော်ပတ်စံစုထားတွေပါတယ်ရှိမယ်ဆိုလို့ရှိရင်ဒီမှာပေါ်ပါမယ်မချူထည့်ချကွန်ထားမလို့ရှိရင်ချူထည့်မှာလည်းချောချူပေါ့နော်အဲ့လိုမျိုးဒီမှာပေါ်မယ်အကောင့်နှိမ့်လိုက်တဲ့ခါကျလို့ရှိရင်သူနဲ့ဆိုင်တဲ့ menu တွေပေါ်ရပေါ့နော်အတီးကားအတီးရပဲပြီးသွားတဲ့ခါကျလို့ရှိရင်ကျမတို့ကတော်တော်များများကတော့ပေါ့နော်ဟိုစိုက်ယုံနေရသူကဒီနှစ်ကုန် functional ကိုလုတ်ပေးရဲဒါပေမဲ့နှစ်ကုန် functional လုတ်ဖို့အတွက်ဆိုလို့ရှိရင်သူတို့ကလည်းဆောင်ရွက်တွေယူလာခဲ့ပေါ့နော်ဘာလို့ဆိုတော့ကိုဘယ်ညမှာဘာသုံးထားလဲသူတို့မသိဘူးလေဟုတ်တယ်မလားဆိုကိုကသူဆောင်ရွက်တွေယူလာခဲ့လို့ပြောတယ်အဲဆိုဆောင်ရွက်တွေယူလာခဲ့ဆိုတာဒီ menu တွေအကုန်လုံးယူလာခဲ့ဖို့သူကပြောတာဖြစ်ပါတယ်အဲကြလို့ရှိရင်ဒီ home desk တွေဝင်လာတယ်ကိုဒါတွေအကုန်လုံးပေါ့နော် man blue တွေတစ်ခုချင်းစီကိုအကုန်နှိပ်ကြည့်ပြီးသွားပြီတက်ဆိုင်ရကိုသုံးထားတယ်ပေါ့နော်ကိုနဲ့ဆိုင်တဲ့နေရာတွေမှာပမာဏပေါ်နေပြီဆိုလို့ရှိရင်ကျမတို့ကဒီမှာPDF download ဆိုရှိပါတယ်တွေ့လားမသိဘော PDF download အဲ့ဆို PDF download ဆိုတော့ကျွန်တော်နှိပ်လိုက်မယ် sorry PDF download မဟုတ်ဘူး humble နဲ့ radio packy ဆိုတာရှိပါတယ်တခါရင်းနဲ့ပေါ့နော်ကိုနဲ့ဟိုကိုသုံးထားတယ်ပေါ့နော်ကိုနဲ့ဆိုင်နေပမာဏရှိတယ် menu တွေကိုကို download လုပ်မယ်ဆိုတဲ့အဓိပ္ပာယ်ပါ humble နဲ့ radio packy ဆိုတော့ကျွန်မနှိပ်လိုက်မယ်နေလိုက်တဲ့ခါကြလို့ရှိရင်ဒီမှာဆိုရင် bo home view မှာရှိတယ် video view မှာရှိတယ်ဆိုရှင် cut 3မျိုးပေါ့နော်ပြီးလို့ရှိရင်ချူထဲချခွင့်မှာဒီမှာရှိတယ်ဆိုတော့အဲ့ဒါကိုအဲ့ဒါကိုဒီမှာ download လုပ်မှာဖြစ်ပါတယ်မလုပ်မယ်ဆိုလို့ရှိရင် तू ကမေးသေးတယ်ခိုင်းချုံဖို့ခုံးငယ်ဆိုလို့ရှိရင်ကိုယ့်ရဲ့ personal information တွေကိုအကုန်ပြမှာလားပေါ့ဘီခုံးငယ်ဆိုလို့ရှိရင်မပြဘူးပေါ့ဆိုတော့စိုက်ရင်ကကြရင်တော့ကျွန်မထင်တယ်ပြခိုင်းမယ်ဘာလို့လဲဆိုတော့ကိုယ့်နာမည်နဲ့ကိုယ့်ရဲ့ ID ကနေပုံမှာသူတို့ကလည်းထည့်လို့ရမှာ哦အဲ့ဆိုလို့ရှိရင်ဒီခုံးငယ်ဆိုတာကိုရေးပြပါအဲ့ဆိုလို့ရှိရင်ကိုယ့်နာမည်ဒီလိုနောက်က star တွေမပြဘူးပေါ့နော်ဒါအကုန်လုံးနာမည်ဆိုလည်းပြည့်စုံပြမယ် ID ကဆိုလည်းပြည့်စုံပြမယ်ပြီးရခါကြလို့ရှိရင်ကျွန်မတို့ဒီ Nedo Parky ဆိုတာကိုနှိပ်လိုက်ပါမယ်နှိပ်လိုက်တဲ့ခါကျရင်ဒါဒီ file download ဖြစ်သွားမယ်ပေါ့နော်ဒါအောင်လို့ဖြစ်သွားတဲ့ file ကိုကျမတို့ဖွင့်ကြည့်မယ်ဆိုလို့ရှိရင်ကျမတို့ဆော့ဆော့ဘီကုန်းငယ်ကျမနှိပ်လိုက်တယ်နော်။ဆော့ဆော့ personal information ဆိုတဲ့အခါကျတော့လीနော်။အဲဆိုလို့ရှိရင်ကျမတို့ဒီမှာစာရွက်ထွက်လာပြီပေါ့နော်။ဒီ file ကိုပဲ download လုပ်ပြီးရဲ့အခါကျလို့ရှိရင်ဒီပေါ့နော် company ကဒီရောမကျုံဆန်းလုပ်ပေးမယ်ဆိုလို့ရှိရင်ရောမကျုံဆန်းလုပ်ပေးမယ်သူကိုပေးတာမျိုးပဲဖြစ်ဖြစ်ပေါ့နော်။ဒါမှမဟုတ်လို့ရှိရင်print ထုတ်ပြီးတော့လာပေးဆိုလို့ရှိရင်ဒီစာရွက်ကိုပဲprint ထုတ်ပြီးရဲ့အခါကျလို့ရှိရင်သူတို့ပေးလို့ရှိရင်ရပါတယ်။ဒီမှာကျလို့ရှိရင်ကျမတို့ဒီ sign နဲ့ပေါ့နော်သုံးထားတဲ့ဥစ္စာတွေအကုန်လုံးဒီမှာပေါ်ရအဓိကကကျမတို့ကဖန်ကတ်ပေါ့နော်ဒီမှာကြည့်မယ်ဆိုလို့ရှိရင်မရှင်းအောင်ခတ်သက်ဆိုကိုဘယ်လောက်သုံးထားရဲနော်မတလာပိုင်းနဲ့6လာမယ်ဘယ်လောက်သုံးထားရဲ9လာပိုင်းနဲ့12လာမယ်ဘယ်လောက်သုံးထားရဲအပြီးလူတက်ခတ်သက်ကိုရဲ့ကတ်ပေါ့နော်ကိုကတ်တည်နော်ဒီခါကျလို့ရှိရင်မရှင်းအောင်ခတ်သက်တော့ကျမဆိုလို့ရှိရင်ကျမသုံးနေတဲ့ကတ်တွေက
မာကျွန်မဟာနာ၃နေပြီးလို့ရှင်ရှင်းနှန်း၃နေကျွန်မလူတဲလဲ၃နေရေပေါ့နော်အဲဆိုလို့ရှင်သူအကုန်လုံးဒီမှာဆိုလို့ရှင်လူတဲခတ်စ်ပေါ်ရေပြီးရခါကျလို့ရှင်ဟိုရှင်းနှန်းခတ်စ်ပေါ်ရေမဟာနာကတ်အကုန်လုံးဟိုကို၃နေပေါ့နော်ကိုနာမည်နဲ့ကို ID ကတ်နဲ့လောက်ထားတယ်ကတ်တွေအကုန်လုံးဒီမှာပေါ်ရေကိုဒီဘန်တစ်ခုချင်းစီကိုတွားပြီးတော့ရှောက်နေကြမလို့နော်အဲဆိုလို့ရှင်တချို့ကတော့တော်တော်များများတော့ဒီမှာရောက်နေတဲ့သူတွေကဒီဖန်ဆောင်းဆိုတစ်ခုဒါမှမဟုတ်နှစ်ခုလို့လောက်ပဲတုံးတာဟိုအဲဆိုရင်တော့ကိုသက်ဆိုင်ရာဘက်မှာတထုတ်လည်းပြဿနာမရှိဘူးဆိုရင်ကိုကတုံးနေတဲ့ကတ်တွေများတယ်ဆိုလို့ရှင်နော်ဒီ home desk ကနေထုတ်တာဒီအကောင်းဆုံးဖြစ်ပါတယ်အကုန်ပေါ်ရေနော်အဲ့ဒါကိုတုံးထားတဲ့ပမာဏကျွန်မစောစောကြည့်ခဲ့နော်ကျွန်မ300ကျော်တုံးထားတယ်ဆိုတော့300ကျော်ပမာဏပေါ်တယ်။အာပြီးရခါကျလို့ရှင်ရင်ဒါကချက်ကတ်ကိုရောက်သွားမယ်ထင်တယ်။ချက်ကတ်မှာကျွန်မတုံးထားတဲ့ဥစ္စာပေါ့နော်။ပြီးတော့အော်ဒါချီပူခတ်တဲ့ဆိုတာချက်ကတ်။ဟာနာခတ်တဲ့ဟာနာခတ်တဲ့ပေါ့။ဦးဒီပါညာကူကပေါ့နော်။အာမကျလို့ရှင်ဟောင်ကွန်ရုံးစုဆိုရင်ဒါ cash receive လောက်ထားတဲ့ဥစ္စာ။တက်လာပိုင်းနေ6လပိုင်းဘလောက်9လပိုင်းနေ12လပိုင်းဘလောက်အဲ့လိုမျိုးပေါ့နော်အဲ့ဆိုတော့ဆိုင်ကုန်ရုံးစုချင်လာလိုက်အဲ့လိုမျိုးတက်လာဆိုရင်ဒီမှာ2လဒီမှာ3လအဲ့လိုမျိုးပေါ့နော်အသေးစိတ်ပေါ့နော်ဒါဆိုလို့ရှိရင်ကျမဒီဆော့ဆော့ပေါ်တဲ့ menu အကုန်လုံးဒီမှာ file download ဖြစ်သွားပြီဒါကိုပဲ print ထုတ်ပြီးရခါကြလို့ရှိရင်ကိုယ့်ရဲ့ရုံးခန်းကလုတ်ပေးမယ်ဆိုရုံးခန်းအပ်လိုက်လို့ရှိရင်ရပြီပေါ့နော်ရမကြောင်ဆန်းလောက်တာဆိုလို့ဟိုခက်ခက်ခဲခဲထင်နေမှာဆိုလို့ခက်ခက်ခဲခဲမဟုတ်ဘူးဒီတိုင်းပဲအာဒီကိုရဲ့ပေါ့နော် self authentication နဲ့ကိုဒီ home desk ကိုဝင်မယ်ဝင်ပြီးရခါကြလို့ရှိရင်ရမကြောင်ဆန်းခန်းဆိုပါဆိုရဲ menu ကိုနှိပ်မယ်နှိပ်ပြီးသွားတဲ့ခါကြလို့ရှိရင်ကျမတို့ဒီပေါ်လာတဲ့ပေါ့နော် menu စုစုပေါင်း14ခုမှာတစ်ခုချင်းစီကိုကျမတို့လိုက်ပြီးတော့ click နှိပ်မယ်အဲ့တစ်ခုချင်းစီကိုကျမတို့မနှိပ်လို့ရှိရင်သူကထောင်းလောက်လို့မရအောင်နော်တစ်ခုချင်းစီကိုနှိပ်မယ်နှိပ်ပြီးတော့ဒီလိုမျိုးပမာဏပေါ်ပြီးဆိုလို့ရှိရင်ကျမတို့ hambon နဲ့ nedo parky ဆိုတာရှိပါတယ်အဲ့ဒါကိုကျမတို့ဟိုနှိပ်လိုက်မယ်နှိပ်ပြီးတဲ့ခါကျရင်ထောင်းလုံးလုတ်ပြီးတော့ file ဒီ file လိုက်ပေးတာမျိုးပဲဖြစ်တာမဟုတ်လို့ရှင် print ထုတ်ပြီးတော့ပေးတာမျိုးဖြစ်အဲ့လိုမျိုးပေးလိုက်လို့ရှင်ဒါဒီကိုဒီရောမကျောင်းဆန်းလုတ်တာပြီးသွားပြီဖြစ်ပါတယ်အာကျွန်တော်တို့တက်တက်ထက်ပြီးတော့ပေါ့နော်ပေးစရာစားရစရာတိုင်းမရှိပါဆိုနိုင်ငံခြားသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟိုအပြင်မှာတက်တက်သုံးထားတာတို့ဒီကိုရီးယားလူမျိုးတွေဆိုလို့ရှင်သူကမိသားစုရှိတယ်မလားအဲ့ဆိုလို့ရှင်ကိုအမျိုးသမီးပြီးလို့ရှင်ကိုသားသမီးနဲ့ပတ်သက်တဲ့သူတို့ဒီခံစား권နေရှိတယ်အဲ့လိုမျိုးဟာတွေထပ်ပြီးထည့်တယ်ဆိုရင်ကျွန်တော်တို့ဒီမိသားစုအကုန်လုံးဒီဟိုမြန်မာနိုင်ငံမှာရှိနေဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမတို့ခံစား권မရှိဘူးအဲ့ဆိုထပ်ပြီးတော့စားရစားတန်းတင်နေတာမရှိဘူးပေါ့နော်ဒီရာပဲတင်လို့ရှင်ရင်လုံလောက်ပါပြီအာတချို့ကကြလို့ရှင်ရင်ကုမ္ပဏီကမလုပ်ဘူးပေါ့နော်ကုမ္ပဏီကမလုပ်ဘူးဆိုလို့ရှင်ကျမတို့ကဘာကိုဆက်ပြီးတော့တွားရမလဲဆိုလို့ရှင်ဒီမှာအာခုံးကျဲရှင်းကိုဆော착송ဆိုတာရှိပါတယ်အဲ့ဆိုလို့ရှင်ကျမတို့ဒီမှာခုံးကျဲရှင်းကိုဆော착송ဆိုတော့ကျမတို့နှိပ်လိုက်မယ်အာဒီမှာကြလို့ရှင်ကျမဒီလဲဆွဆွပြောခဲ့တဲ့လိုမျိုးအခုကဒီကုမ္ပဏီမှာအလုပ်လုပ်နေရမှုတဲ့ခါကျတော့ကျမဒီမှာ headhunter option ဆိုပြီးတော့ပေါ်တယ်တကယ်လို့ဟိုကျမတို့ကဒီဘောနောဆက်ယုံမှာဒါမှမဟုတ်ရှင်ကုမ္ပဏီမှာအလုပ်လုပ်နေဆိုလို့ရှင်သက်ဆိုင်ရာကုမ္ပဏီနာမည်ပေါ်တယ်အဲကုမ္ပဏီနာမည်ကိုနှိပ်ပြီးရခါကျလို့ရှင်ခုံးကျဲရှင်းကိုဆော착송ဆိုပြီးနှိပ်ပြီးတော့အာကိုဆွဆွကဘောနောယူထားတဲ့စာရွက်စာတမ်းนี่ရှိရမလားအဲဆက်တက်တက်ကြီးဘယ်လိုမျိုးတက်ပြီးကျမတို့ထပ်ပြီးဖြည့်ကြမလို့အဲမှာဆိုလို့ရှင်လဲ menu တွေအကုန်လုံးကျမတို့တစ်ခုချင်းစီ click နှိပ်သွားလို့ရှင်ရတယ်အဲဆိုရင်နောက်ဆုံး final မှာကျလို့ရှင်အာဒီပေါ်တော့ check through ပေါ့နော်အဲ check through လုတ်လိုက်လို့ရှိရင်ဟုတ်ဒီရမကြောင်ဆန်းလုတ်တာလည်းပြီးသွားပြီပေါ့နော်ပြပေးခြင်းနဲ့ဒါပေမဲ့ကျွန်မကဝင်နှမ်းမဟုတ်တဲ့ခါကျပြပြီးလို့မရဘူးဖြစ်နေရပေါ့နော်တကယ်လို့ကိုယ်တိုင်လုံးဝမဲ့သူတွေဆိုလို့ရှိရင်ဒီမှာခုံးကျဲရှင်းကိုဆော착송ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်ပြီးတော့လုတ်လို့ရှိရင်ရပါတယ်နော်ဟုတ်အာကျွန်မပြင်ဆင်ထားတော့ဒီအထိပဲပေါ့နော်အာတချို့ရမကြောင်ဆန်းခက်ခဲတယ်မလုတ်တတ်ဘူးစားရစားရမထုတ်တတ်ဘူးအဲ့လိုမျိုးတွေရှိရပေါ့နော်စားရစားထုတ်ရတာလုံးဝမခက်ပါဘူးအရင်ဆုံးဒီ home desk ကို login ဝင်မယ် pass certificate နဲ့ပေါ့နော် pass certificate ရှိထားဖို့လိုအပ်တယ် pass certificate နဲ့ဝင်မယ်ပြီးတဲ့ခါကျလို့ရှင်အာဒီရမထုံဆန်းခန်းဆိုပါဆိုတဲ့ menu ကိုလာမယ်လာပြီးတဲ့ခါကျလို့ရှင်စုစုပေါင်းဒီ menu 14ခုကိုတစ်ခုချင်းစီကျမတို့ click နှိပ်မယ်နှိပ်ပြီးတော့တဲ့ခါကျလို့ရှင် hambon နဲ့ nedo parky ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်မယ်နှိပ်ပြီးတဲ့ခါကျလို့ရှင်မယုံငန်းလုပ်ပြီးမယ်ဆိုရင်ယုံပြီးလိုက်ပေါ့နော်အဲကိုယ်တိုင်လုပ်ရမယ်ဆိုလို့ရှင်နော်ခုံးကျဲရှင်းကိုဆော착송ဆိုတာကိုနှိပ်ပြီးတော့တစ်ခုချင်းစီကိုကိုဖြည့်ကြမလို့နော် system ထဲမှာတော့အကုန်ပေါ်ပြီးသားအဲ့ဒါဆိုရင်အဲ့ဒါကိုပဲတစ်ခုချင်းစီနှိပ်သွားလို့ရှင်ရပါတယ်အာဒီနှစ်ကုန်ခွန်ရှင်းနှံ့ကြလို့ရှင်ပေါ့နော်တို့ကိုရီးယားကြီးလည်းပြောတာအာတော့ဒီတစ်လပိုင်းရေပေါ့နော်အာ income နောက်တစ်ခုဆိုပြီးတော့တို့ကပြောတယ်အာ ship sample တဲ့ship sample တဲ့ world group ဆိုပြီးတို့ကကိုရီးယားလို့ပြောတယ်ပေါ့နော်ဘာလို့လဲဆိုတော့
အော်ကျမတို့ရတဲ့လခထက်စာလို့ရှင်ရင်ကျမတို့ကတုံးထတာဘယ်လိုဝဲနေနေများမှာပဲလीเนาะကျမဆိုရင်လည်းကြည့်ပါလားအဲ့လောက်ကြီးဒီမတုံးထောက်ထင်မယ်ကိုအခုဖန်ကက်တုံးထိုင်စင်းကိုကြည့်လိုက်တော့တော်တော်တုံးထတာပဲပေါ့เนาะအဲ့လိုမျိုးဆိုရခါကျတော့များသောအားဖြင့်ပေါ့เนาะပြန်ပြီးတော့ပေးရတာထက်စာလို့ရှင်ရင်ပြန်ရတာပို့ပြီးတော့များပါတယ်အဲ့ဒါကြောင့်မလို့ဒီနှစ်ကုန်အခွန်ရှင်းနှန်းကိုတော့တေချာလေးပေါ့เนาะခယူဒီဆိုင်လောက်ကြပါပေါ့ဘယ်လိုလဲဆိုတော့ကိုကဟိုဖန်ကက်တုံးထားတယ်ဆိုလို့ရှင်ကိုကအခွန်ဆောင်ထားပြီးသားပဲလीเนาะအဲ့ဆိုအဲ့ရကြလို့ရှင်ရင်ကိုရတဲ့ဒီဝင်ဝေပေါ်မှာကိုပေးရမယ့်ဥစ္စာတက်စားလို့ရှင်များတော့ပြီကိုတုံးထားတဲ့ဥစ္စာအများလေးရှိတာဖြစ်တဲ့အတွက်ကြောင့်မလို့အခွန်ပြန်ပြီးတော့ထုတ်ကြပါပါเนาะဟုတ်ကျွန်မပြင်ဆင်ထားတော့ဒီလောက်ထိပဲဆိုတော့အခုကဒီ viewer ကတော့အရင်ကြီးမရှိဘူးဒါပေမဲ့ဟိုမေးချင်တာရှိလို့ရှင်ကျွန်မကိုဟိုစာရိုက်ပြီးတော့အခုမေးလို့ရတယ်เนาะဟိုကအချိန်ကကျွန်မ၈နာရီထိတော့မှန်းထားတယ်7နာရီအထိကျွန်မ live ကိုဖွင့်ထားမှာပေါ့เนาะအဲဆိုလို့ရှင်ရင်သိကျင်တာရှိလို့ရှင်ရင်အခုကဒီ YouTube မှာ message ခြံပြီးတော့မေးလို့ရပါတယ်မေးခွန်းနေဝင်မလားတည်ဦးဆဲခါကြောက်ကျွန်မကလေဒီဟာကိုပေါ့နော် Facebook မှာမဟုတ်ပဲねဒီ YouTube မှာလုတ်ဖြည့်ရတယ်ပေါ့နော် live ကိုလုတ်ဖြည့်ရတဲ့အကြောင်းရင်းကနံပါတ်1ပေါ့နော် Facebook မှာကြာလို့ရှိရင်ကျွန်မက live တင်လိုက်တယ်တင်ပြီးသွားတဲ့ခါကြာလို့ရှိရင် live ကပြန်ပြီးတော့နောက်ပိုင်းနေမှာပေါ့နော်ဟိုဘာမို့တပတ်ကြာရင်အောင်ပဲဖြစ်ဖြစ်ဒါမို့လို့ရှိရင်တစ်လကြာရင်ဒီ live ကိုပြန်ရှာလို့ရှိရင် Facebook ကရှာရတာခက်တယ်ရှင်အဲဆဲခါကြာလို့ရှိရင်ကျွန်မကဒီအခုပေါ့နော်ဒီ live မမီတဲ့သူတွေတောင်မှနောက်ပိုင်းပြန်ကြည့်ချင်တယ်ဆိုလို့ရှိရင်ကျမ YouTube မှာကြက်လို့ရှိရင်ပြန်ပြီးတော့ကြည့်လို့ရအောင်ပြီးတဲ့ခါကျကျမကိုပြန်မေးလာတယ်ဆိုလို့ရှိရင်လည်းကျမကဒီ YouTube link ကိုပြန်ပြီးတော့ share ပေးလို့ရအောင်ပေါ့နော်ကျမ YouTube မှာ live ကိုလုပ်ဖြစ်တာဖြစ်ပါတယ်ပထမဆုံးတစ်ချက်ပေါ့နော်နောက်တစ်ခုကကြက်လို့ရှိရင်နောက်တစ်ခုကကြက်လို့ရှိရင်တော့ငွေကြေးပိုင်းနဲ့ဆိုင်တယ်ပေါ့နော်ဘာလို့လဲဆိုတော့ Facebook ကကြက်လို့ရှိရင် income တက်တက်ကြီးပေးတာမရှိဘူး YouTube ကကြက်လို့ရှိရင်ဒါဒီလိုမျိုးဒီကျညာဝမမူတည်ပြီးတော့ပေါ့နော်သူကဒီလို income ပေးတာရှိရဖြစ်တဲ့အတွက်ကြောင့်မလို့ကြီးတဲ့သူအနေနဲ့ကကြလို့ရှိရင်သူကဟိုကိုယ့်အတွက်ကဘာမှပေးလိုက်ရတာမရှိဘူးလीเนาะဟုတ်တယ်မလား YouTuber ကနေဝင်ကြည့်အောင်ပဲဒါပေမဲ့ YouTube မှာ live လုပ်တဲ့သူအတွက်ကြလို့ရှိရင်သူကဒီ income အနေနဲ့ပေးတာရှိရဖြစ်တဲ့အတွက်ကြောင့်မလို့အဲ YouTube မှာကျွန်မလုပ်ဖြစ်တယ်ပေါ့နော်အကြောင်းရင်းကတော့နှစ်ချက်နံပါတ်1က video ပြန်ချရတာလွယ်တယ်နောက်တစ်ခုကကြလို့ရှိရင် YouTube ကပတ်စံပေးလို့ပေါ့နော်အဲဆို YouTube မှာ live လုပ်ဖြစ်တယ်ပေါ့ဒီ Facebook မှာကြလို့ရှိရင်လူအရန်များအရန်များတဲ့ခါကျတော့တချို့တကယ်သိရှင်နေမိကုန်းနေပိုင်ကြလို့ရှိရင်ကျွန်မကြော်သွားတာဖြစ်မှာဆိုလို့ပေါ့နော်ကျွန်မအကောင်းဆုံးကကြလို့ရှိရင်YouTube ပေါ့နော် YouTube ကတော့အလောက်ကြီးထိလာပြီးတော့ဝင်ပြီးတော့ကြည့်ရတဲ့သူတော့မရှိဘူးဒါပေမဲ့ကျွန်မဒီ video file တင်ထားမယ်နောက်ပိုင်းအားလို့ရှိရင်လိုအပ်တဲ့သူတွေပေါ့နော်ပြန်ပြီးတော့ကြည့်လို့ရဖို့အတွက်ရည်ရွယ်တယ်ပေါ့နော်ဟုတ်မေးစရာမေးခွန်းရှိလားမသိမေးခွန်းကအော်မေးခွန်းကဒီဘက်မှာအတန်တိုးနေရမှာတယ်အခုမှမစရမြင်နေအတန်ကဆိုနည်းနည်းလေးခုလိုမျိုး volume မြင်ပြီးတော့တစ်ချက်ကြည့်ပေးပါနော်အမသတိမထားမိလိုက်ဘူးပြီးရခါကြလို့ရှိရင်2022ခုနှစ်အတွက်ထုတ်လို့2022ခုနှစ်အတွက်ထုတ်လို့ရနေပြီ2022ခုနှစ်အတွက်ထုတ်ပြီပါเนาะကိုအယူဘယ်လိုဘာမှမသိပိတ်မဲ့ဖတ်တတ်တယ်2022ခုနှစ်အတွက်ထုတ်လို့ရနေပြီပြီးရခါကြလို့ရှိရင်အမဒီ live ကိုမဖြတ်ဘူးဒီတိုင်းမဲ့တင်ထားမယ်ရှင်အဲဆိုလို့ရှိရင်လိုအပ်တဲ့သူတွေပြန်ပြီးကြည့်လို့ရအောင်ပေါ့เนาะအမရဲ2022ခုနှစ်မှာမလျှောက်ဖြစ်လိုက်ဘူးခု2023 2020နှစ်စာပေါင်းလျှောက်လို့ရပါသလားနောက်တစ်ခုကတဲ့ home test pass မမမီတော့လေ home tab pass ကလေအမပြောတဲ့လူမျိုးမမမီလို့ရှင်ရင်ထားလိုက်တော့ဟွာပဲလောက်ဟွာပဲလေး pass certificate ပဲလောက်လိုက် pass certificate နဲ့ဝင်လာဒီသုံးရတာအဆင်ပြေဆုံးပဲ id နဲ့ password နဲ့ကြလို့ရှင်တချို့ဒီ menu တွေကသူသုံးလို့မရဘူးပေါ့နော်ကိုထေးမြင့်မေးထားတဲ့ဥစ္စာအဲဆိုတဲ့ခါကြလို့ရှင်ရင်ဒီ pass certificate နဲ့ pass certificate နဲ့ပဲဝင်ပေါ့နော်အဲ့ဒါပို့ပြီးတော့ကောင်းတယ်2022ခုနှစ်မှာမလျှောက်ဖြစ်လိုက်တာကြလို့ရှင်ရင်အဲ့ဒါလေဟိုဒီဘလို့အခွန်ရုံးမှာတစ်ခေါက်ပြန်ပြီးတော့မေးကြည့်ပါလားများသောဖြင့်တော့တစ်နှစ်စာတစ်နှစ်အဲ့လိုမျိုးလှုပ်ခိုင်းတာရှိရေပေါ့နော်အဲ့ဆိုမလျှောက်ဖြစ်လိုက်တဲ့ဥစ္စာကိုပြန်ပြီးတော့လျှောက်ချင်တယ်ဘလို့လှုပ်လို့ရမလဲပေါ့နော် back date နဲ့အဲ့လိုမျိုးသူတို့တစ်ချက်မေးကြည့်များသောဖြင့်တော့ပြန်လျှောက်လို့ရတာများပါတယ်
ဒါပေမဲ့ဟိုရှောက်တဲ့အချိန်တစ်ခုရှိမယ်ထင်တယ်အမအထင်တော့ဗောနော်အဲ့ဆိုဟိုဒီဟိုမှာအခုရုံးမှာတစ်ခေါက်သွားပြီးတော့မေးကြည့်တာတော့ကောင်းမယ်2022ခုနှစ်အတွက်ကတော့အခုဒီတလာပိုင်းဗောနော်2023တလာပိုင်းမှာရှောက်လို့ရနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုစားပွဲဆောင်ရမ်းထုတ်ပြီးတော့ဗောနော်တခါတည်းရှောက်လို့ရှိရင်ရပါတယ်နှစ်နှစ်စားတော့တခါတည်းပေါင်းပြီးရှောက်လို့ရမှာမထင်ဘူးချိန်ကနောက်ထပ်10မိနစ်ကျန်မှသေးရယ် viewer အရန်ကြီးဟိုမများတာလဲကောင်းမှာပါဆိုတော့ viewer အရန်များလို့ရှိရင်မိကွန်းနေအရန်များပြီးတဲ့ခါကျတော့တချို့မိကွန်းနေကြလို့ရှိရင်တိကျမဖြည့်ပေးလိုက်နိုင်မှာဆိုလို့ပေါ့နော်အခုကတော့ဒီ YouTube မှာကြာလို့ရှိရင်ဆိုဘလိုဒီ video file နဲ့ပြန်ပြီးတော့ကြည့်လို့ရမယ်ပြီးရဲ့ခါကျလို့ရှိရင် ကိုထင်းမင်းကမမေးရလို့အမရဆဲုံကလည်းမလုပ်ပေးဘူးလို့ကို့ဘာသာကိုလုံးဝပုံများတယ်ကို့ဘာသာကိုလုံးဝမယ်ဆိုလို့ရှင်ရင်ဟွာလေဥပလိုပြောမလို့ဆော့ဆော့ကအမပြောခဲ့တယ်လို့မျိုးပေါ့နော်ရှင်းကိုစောချက်ဆုံးစာရှိတယ်အဲ့မှာဝင်ပြီးရခါကြလို့ရှင်လုံးလို့ရတယ်နော်2021ခုနှစ်ကကြလို့ရှင်ရင်အဲ့ဒါကလေအခွန်ရုံးကိုတစ်ခေါက်တော့ကြည့်လိုက်ဘာဆိုအများတော့ပြင်ကိုနေတဲ့လေဒီဘာခူပေါ့နော်အဲတက်ဆိုင်ရခူမှာတော့အခွန်ရုံးရှိရအချိန်တစ်ခေါက်ပေးပြီးခါကြလို့ရှင်2021ခုနှစ်ကဒီအခွန်ရှင်းနဲ့မလုပ်လိုက်ရလို့ပေါ့နော်လုပ်လို့ရမလားပေါ့အဲ့လိုမျိုးတစ်ချက်မေးကြည့်အမဖန်မှာလုပ်တော့တယောက်ကြုံဘူးတာလေအမကတော့ဖြစ်နိုင်လို့ရှင်ပေါ့နော်အကုန်လုံးနှစ်ကုန်အခွန်ရှင်းနဲ့လုပ်ကြပါအဲ့လိုမျိုးပြောတယ်ဒါပေမဲ့တချို့အလုပ်တွေကကြာလို့ရှင်သူကဝင်ငွေကအရန်နေတာရှိရပေါ့နော်ဝင်ငွေအရန်နေတဲ့ခါကြလို့ရှင်သူကအဲ့လိုအခွန်ရှင်းနဲ့လုပ်တဲ့ခါကျရင်ပို့ပြီးတော့ဆောင်ရမှာဆိုလို့ဆိုပြီးသူကအဲ့လိုမျိုးမလုပ်ပေးတာရှိရအဲ့တော့ဆက်ရုံကိုတစ်ခေါက်မေးကြည့်ဆက်ရုံဆိုအလုပ်ကိုပေါ့နော်ကိုယ့်ရဲ့အင်ကမ်းကလည်းများနေတယ်ဆိုလို့ရှိရင်တော့အများသောအားဖြင့်သူကလှုပ်ခိုင်းတယ်အင်ကမ်းနည်းတဲ့သူတွေအဓိကကဒီစိုက်ပျိုးရေးသမားတွေပေါ့နော်စိုက်ပျိုးရေးသမားတွေဆိုလို့ရှိရင်သူကအခြေခံလစာပဲရရမလားအဲ့ဆိုခါကြလို့ရှိရင်သူကဒီရမကြုံစန်းကိုဟိုကုမ္ပဏီကလည်းမလုပ်ပေးဘူးပေါ့နော်အဲ့လှုပ်လို့ရှိရင်လည်းထူးခြားပြလို့ရမှာမဟုတ်ဘူးအဲ့လိုပုံစံမျိုးနဲ့သူတို့မလုပ်တာတွေရှိတယ်အဲ့ဆိုတော့ဟိုကုမ္ပဏီကမလုပ်ပေးတာကြလို့ရှိရင်ကိုယ့်ရဲ့အင်ကမ်းမဲ့အရန်နေနေလို့လားပေါ့နော်ကုမ္ပဏီတစ်ခေါက်ပြန်ပြီးတော့ confirm ကြည့်ပါမဟုတ်ဘူးအင်ကမ်းလည်းများတယ်ပေါ့နော်မာတနေ့ကိုဝင်ငွေရဟို1300နဲ့အထက်ရှိနေတဲ့သူတွေဆိုလို့ရှိရင်တော့လောက်တာကောင်းတယ်နော်အခုရုံးလို့သွားလို့ရှိရင်လေသွားလို့ရမကြုံဆန်းဆန်းတမ်းဆိုပြီးတော့ရှိရဲ့အဲ့မှာသွားပြီးမေးလို့ရှိရင်ရတယ်ဒီလားနော်ဘာလို့အဲ့လိုနှစ်ကျော်ပြီးတော့ပြန်လျှောက်တာကြောင့်အမလည်းမလျှောက်ဘူးတော့တေချာမသိဘူးဖြစ်နေရအာ2022ခုနှစ်အတွက်ကတော့အခုလျှောက်လို့ရတယ်ပေါ့နော်အော်စားရစားရန်ထုတ်ရတာမခက်ပါဘူးလို့နော်အာကိုလိုအပ်တဲ့ဥစ္စာကိုလေလွယ်လွယ်ကူကူပဲထုတ်လို့ရတယ်အဓိကကတော့ဒီ self authentication နဲ့ဝင်ဖို့ပေါ့နော် self authentication နဲ့ဝင်မယ်ဝင်ပြီးရခါကြလို့ရှင်ရင်အာဒီယမဇုံဆန်းခန်းဆိုဟာ menu ဆိုပဲရှိရပေါ့နော်အဲ့ကိုဝင်မယ်ဝင်ပြီးရခါကြလို့ရှင်ရင်ဒီစားရွက်တွေပဲထုတ်လို့ရှင်ရပါတယ်တက်တက်ကြီးဖန်နေပါရန်သွားနေကြမလို့ရဟိုစိုက်ရုံကတောင်းတာစောတယ်ဆိုလို့ရှင်တော့ဖန်သွားပြီးတော့ထုတ်ရမှာပေါ့နော်ဘာလို့ဆိုတော့ဒီကိုအသုံးစင်းနေကုန်လားဒီ home desk ဘက်ကိုရောက်လာဖို့အတွက်ကကြလို့ရှိရင်သူကအချိန်တစ်ခုဆောင်ရတယ်ဒီနှစ်ကကြရင်သူက22ရက်နေနောက်ပိုင်းမှာသူကဒီ menu ကရောက်လာဆိုတဲ့ခါကြတော့ဗောနော်ဟော menu ကရောက်လာဆက်တဲ့ information နေကုန်လားဒီဘက်မှာတခါရဲဗောနော်ချိန်မိပြီးသားဖြစ်တာဆိုတဲ့ခါကြတော့ဒီ22ရက်နေနောက်ပိုင်းမှာသူကဒီစစ်ဖို့လဲသူတို့တခါရဲဗောနော်ကြင်ညာထားတယ်အော်တကယ်လို့လေကိုထင်းမြန်လေဟွာဒီအခွန်ရုံးကိုသွားပြီးမမေးတတ်ဘူးလို့ရှင်အမကို fire မှာတစ်ချက်စာပို့ပြီးအမကိုရီးယားလို့ပို့ပေးထားမယ်ပေါ့နော်အဲဆိုလို့ရှင်2021ခုနှစ်အတွက်
အာဒီဘောနောမလျှောက်လိုက်ရလို့ဘယ်လိုလျှောက်လို့ရမလဲဆိုတော့ကိုရီးယားလိုရိုက်ပြီးပဲဘောနောအဲ့ဒါကိုရုံးမှပြပြီးတော့အခွန်ရုံးမှပြပြီးတော့မေးကြည့်ကြည့်ဘောနောအာ2022ခုနှစ်အတွက်ကိုလျှောက်မယ်ဆိုရင်ဘယ်နှစ်ရနေ့နောက်ဆုံးလျှောက်လို့ရပါသလဲဆိုတော့အာမြန်မြန်လျှောက်လို့တော့ကောင်းလိမ့်ပဲ तू ကဒီတစ်လပိုင်းအကုန်နောက်ဆုံးထားပြီးလျှောက်လို့ရှင်ရင် तू ကနှစ်လပိုင်းနဲ့မှကြလို့ရှင်အကုန်စီစစ်ပြီးတော့များတော့မြန်3လပိုင်းနဲ့ဆိုရင်ကိုရဲ့လာခဝင်လာတာအကိုရဲ့လာခဆိုတော့ဘောနောပြန်ရမယ်ဆိုလို့ရှင်ဝင်လာတာဆိုတဲ့အခါကျတော့လीเนาะနောက်ဆုံးရက်ကအမဟွာပြန်ပြီးတော့တစ်ချက်ပြန်ပြီးတော့ check ပေးမယ်ဟွာများတော့ဖြင့်ဒီတလပိုင်းအကုန်ထီတော့များတော့ဖြင့်ရှောက်ခိုင်းတာများတယ်နော်တလပိုင်းအကုန်ဆိုနောက်တစ်ပတ်ပေါ့နော်နောက်တစ်ပတ်ထဲကြားလိုက်မယ်နောက်တစ်ပတ်ထဲကိုနောက်တစ်ပတ်အင်ကာနီယာဒီတလပိုင်းအကုန်ထင်တယ်အချိန်ကတိတ်တော့မရှိတော့စနေတနင်္ဂနွေမှာဘာလို့ကိုယ်တိုင်ဝင်ပြီးတော့ website မှာလုပ်လို့ရဆိုတဲ့အခါကျတော့ဟိုအမဆွတ်ဆွတ်ပြောတယ်မျိုးအမတော့တက်တက်ကြီးပေါ့နော်ဒီတခြား document တွေတင်ကြရလဲမရှိဘူးလीเนาะအဲတခြား document တွေလည်းတင်ကြမရှိတဲ့အခါကျတော့ဒီရောပဲအကုန်လုံးနှိပ်သွားပြီးတဲ့အခါကျလို့ရှိရင်အာဒီချက်ချူးပဲလုပ်လိုက်လို့ရှိရင်ရတယ်เนาะအာကိုထက်လင်းဟိန်ကကိုရင်ရှောက်နီးလဲဗီဒီယိုဖိုင်တစ်ခုလောက်လုပ်ပြီးပါကိုရင်ရှောက်နီးဗီဒီယိုကလေအမလုပ်ပြချင်တယ်လုပ်ပြချင်တယ်ဆိုပေမဲ့အခုကဘလို့ဖြစ်နေလဲဆိုတော့အမကဝန်ထမ်းမဟုတ်တော့ဝန်ထမ်းမဟုတ်တဲ့အခါကျတော့အမရမကြုံဆန်းလုပ်စရာမလိုဘူးไอ้ขาจะรอปะไปเลยไม่อยากขึ้นเนี่ยปะเนาะဒီမှာကြက်လို့ရှင်အမဆွတ်ဆွတ်ပြောတယ်လို့မျိုးပဲဒီမှာခုံးကျဲရှင်းကိုဆိုချက်ဆုံးဆိုတော့နှိမ့်လိုက်လို့ရှင်ကိုအမအကောင့်မှာကြက်လို့ရှင်အမကိုတော့ head down option ဆိုပြီးပေါ်တယ်များတော့ဖြစ်ဒီမှာတော့ company name တခါတည်းပေါ်ရမှာเนาะဟိုဘယ်လိုခေါ်ရမချုံဆန်းလောက်ရမယ်သူဆိုလို့ရှင်အမကြက်တော့ရမချုံဆန်းလောက်เสียမလို့ဘယ်လိုလဲဆိုတော့ဝန်ထမ်းမဟုတ်တော့တဲ့ကြောင့်မလို့ဒီရမချုံဆန်းဒီဝန်ထမ်းနေရာလောက်တာဖြစ်တယ်ဝန်ထမ်းနေရာလောက်ရတာဖြစ်တယ်ပေါ့เนาะအဲဆိုတော့အာဒီမှာ company name ပေါ်ရမယ်အဲဆိုရင်အမရောအခွင့်အရေးနဲ့မလုပ်ရအောင်လားဆိုအမလည်းလုပ်ရမယ်အမအခွင့်အရေးနဲ့ပဲချိန်မှာတော်လို့ရမယ်လဲဆိုလို့ရှိရင်အမဒီ9လပိုင်းမှာတော်လို့ရမယ်9လပိုင်းကျလို့ရှိရင်သူကဂျုံဟပ်ဆိုသူရှင်းကိုခီကန်ဆိုပြီးလို့ရှိရဂျုံဟပ်ဆိုသူဆိုလို့ရှိရင်ကိုကအာလာခါကောပြီးတဲ့ခါကျလို့ရှိရင်ကိုတခြားပေါ့နော်အပြင်ပတ်တိုင်းလှုပ်ထားတာရောဘာတွေရောပေါ့နော်အဲ့လိုမျိုးတွေရှိရဆိုလို့ရှိရင်ဒီဂျုံဟပ်ဆိုတာဒီ total ပေါ့နော် total income အာ declaration အချိန်ရှိရအဲ့ဒါဒီ9လပိုင်းအမဒီ9လပိုင်းမှာတော်ပြီးမှလုပ်ရမှာအခုကကျလို့ရှိရင်ဟိုဘယ်လိုခေါ်မလဲကိုရီးယားမှာဆိုတော့နှစ်ချုံနဲ့လှုပ်လှုပ်တဲ့သူတွေရှိရအောင်ဝင်အမတို့ဒီဝင်ဝင်ရကြလို့ရှိရင်နှစ်ချုံနဲ့ပြောတော့နှစ်ကိုဘယ်လောက်ဆိုပြီးအဲ့လိုမျိုးဆိုတဲ့ခါကြလို့ရှိရင်နှစ်ချုံနဲ့ပတ်သက်ပြီးတော့ဒါအခွန်ရှင်းနဲ့လှုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့တော့ရောမချုံဆန်းဆိုပြီးခေါ်တာပေါ့နော်လှုပ်ပြခြင်းနဲ့ကွာလှုပ်ပြလို့မရအောင်ဖြစ်နေတာဝင်နှမ်းမဟုတ်တော့တဲ့ခါကြတော့လीဟိုရှောက်ရတာလည်းအမှန်တကယ်မခက်ဘူးဒီရှင်းကိုဆိုဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့ company ကိုရွေရွေးပြီးတဲ့ခါကြလို့ရှိရင်ခုံးကျဲရှင်းကိုဆိုချက်ဆုံးဆိုတော့နှိပ်ပြီးတဲ့ခါကြလို့ရှိရင်အဲ့မှာကြလို့ရှိရင်လည်း तू နှိပ်ရမယ့် menu တွေရှိရယ်အမတို့ဒီမှာကြည့်လိုက်မယ်ဆိုဒီ menu 14ခုလို့ပြောရဲပေါ့နော်အဲတစ်ခုချင်းစီအဲ့လိုပဲ click နှိပ်သွားလို့ရှိရင်ရတယ်မခက်ခဲဘူးရယ်နော် click နှိပ်သွားလိုက်ပြီးလို့ရှိရင် save လုပ်သွားလိုက် click နှိပ်သွားလိုက် save လုပ်သွားလိုက်အဲ့လိုမျိုးဆိုရင်ရတယ嗯好嘅謝謝吧阿媽咧啊那အကောအချိန်ကလည်းဟိုက9နာရီ58မိနစ်ရှိသွားပြီပေါ့နော်ပြီးခါကြလို့ရှင်တခြားမေးစရာမရှိတော့ဘူးထင်တယ်အမကအခု message ပို့လာတာမရှိတော့လေအာအခုကနေတောက်ကြနေညလည်းဖြစ်တဲ့ခါကြတော့တချို့တွေကအလုံးလုံးနေဦးမယ်ထင်ပါတယ်ဟိုစနေနေ့ကျတော့လေအမအချိန်မအားဘူးဖြစ်နေတယ်လေအချိန်ကိုဒီလိုတောက်ကြနေကိုအမယူလိုက်တာပေါ့နော်ပြီးခါကြလို့ရှင်လည်း YouTube မှာ live လွှင့်တာဖြစ်တဲ့တကြောင်မလို့ video file အမဒီတိုင်းပဲဆက်ပြီးတော့တင်ထားမယ်ပေါ့နော်အာကိုလိုအပ်တဲ့သူတွေဝင်လာပြီးတော့ကြည့်လို့ရတယ်ပြီးခါကြလို့ရှင်သိချင်တာရှိလို့ရှင်ဒီ comment ခြံခဲ့လို့ရတယ်ပေါ့နော်အမလည်းဝင်စစ်ပြီးတဲ့ခါကျလို့ရှိရင်တတ်နိုင်သလားအကုန်ဖြည့်ပေးသွားမယ်ပေါ့နော်ဒီရောမကျောင်းဆန်းဒီ live လုပ်ပြရတဲ့အကြောင်းအရာကျလို့ရှိရင်လည်းတချို့တွေကအရန်ခက်ခဲလွန်းနေလို့ပေါ့နော်အဲ့လောက်ကြီးဒီမခက်ဘူးဆိုတဲ့အကြောင်းပေါ့အဲဆိုင်ယုံကလုပ်ပေးမယ်ဆိုလို့ရှိရင်စာရွက်ပဲ print ထုတ်လိုက်ပေါ့နော်ကိုယ်တိုင်လုပ်ရမဲ့သူတွေအတွက်ကကျလို့ရှိရင်တော့အမပြောသလိုဒီ tax song ဆိုတော့ပဲနှိပ်သွားလို့ရှိရင်ရတယ်မခက်ခဲဘူးအမတို့ဒီနိုင်ငံခြားသားဖြစ်တဲ့အတွက်ကြောင့်မို့လို့တခြား document တွေအမတို့ attach လုပ်စရာလုံးဝမရှိဘူးကိုရီးယားတွေသာ तू ကရောမချုံဆန်းလုပ်ဖို့အတွက်ဆိုလို့ရှိရင်သူတို့ဒီဆိုတော့ဘယ်လိုမျိုးဟိုဘယ်လိုပြောမလဲဖြူပူရမ်းကြဆိုလို့ရှိရင်မြန်မာလိုခေါ်ကြလို့ရှိရင်ကိုယ့်ရဲ့အုတ်ထိန်မှုအောက်မှာရှိနေတဲ့ကိုကဒီကျွေးမွေး
အာကိုကျွေးမွေးဆောင်းလျှောက်ထားတယ်ပေါ့နော်။မကိုရဲ့အမျိုးသမီးပြီးလို့ရှိရင်ကိုကလေးသူတို့နဲ့ပတ်သက်တဲ့ကုန်ကျစရိတ်တွေပေါ့ကိုကဒီအခွန်ကိုပြန်ပြီးတော့ခံစားခွင့်ရှိအောင်လို့ထည့်တာရေးရှိအောင်အမားတို့ဒီနိုင်ငံသားသားဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာမိသားစုမရှိဘူး။အဲဆိုလို့ရှိရင်ဒီကိုရီးယားနိုင်ငံမှာနေနေတဲ့သူကိုရီးယားနိုင်ငံမှာလက်ရှိနေနေတဲ့မိသားစုမရှိတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ document တွေအမားတို့ဒီတစ်ခုမှတင်လို့မရဘူး။ဆိုတော့မြန်မာနိုင်ငံမှာနေနေတဲ့သူတွေဆိုတင်လို့မရတာ။အဲဆိုကိုကထပ်ပြီးတော့သူတို့ဟိုဘယ်လိုခေါ့ home tax ထဲမှာအကုန်ပြထားတဲ့ document အပြင်ကိုအမားတို့ထပ်ပြီးတော့ထည့်စရာမရှိဘူး။အဲ့ဆိုအခါကျလို့ရှင်ရင်ကိုထူးခြားပြီးတော့ကိုပြင်စရာမလိုဘူးဆိုတဲ့အတိတ်ပဲပေါ့နော်။ကိုတုံးထားတဲ့ဥစ္စာပဲကိုတကူရေတုံးထားတဲ့ဥစ္စာပဲဆိုတဲ့အခါကျတော့ဒီခုံးကျဲရှင်းကိုဆိုချက်ဆောင်ဟာဂီဆိုတော့ပဲနှိပ်သွားပြီးတော့အာသူအဲ့မှာကျလို့ရှင်များတော့ပြင်ဘေးမှာကျလို့ရှင်သူကချာရီယိုဖလိုဂီလို့ပြောလို့ရှင်ချိုးဝဲဟာဂီလို့အဲ့လိုမျိုးတွေပေါ်လိမ့်မယ်။အဲ့ဆိုရင်အဲ့ဒါတွေကိုပဲကလစ်နှိပ်ပြီးသွားတဲ့အခါကျလို့ရှင်ဟိုတမျက်နာချင်းစီပေါ့နော်။ချော်ချမ်းချော်ချမ်းအမထင်တယ်သုံးမျက်နာလောက်ဖြစ်ရတယ်ထင်တယ်။အရင်တော့ကလည်းအမကလည်းကိုယ်တိုင်လုံးရတယ်ဆိုတဲ့အခါကျတော့ပေါ့နော်အချောချမ်းမဲ့နှိပ်သွားလို့ရှိရင်ရတယ်ပြီးလို့ရှိရင်နောက်ဆုံး final မှာကျလို့ရှိရင်ချက်ချူးနှိပ်လိုက်လို့ရှိရင်ဒါဆိုပြီးသွားပြီအာချက်ချူးနှိပ်လိုက်တဲ့အချိန်မှာကိုဒီ plus ဆိုလို့ရှိရင်ကိုကပြန်ပြီးတော့ဟိုထပ်ပြီးတော့ဆောင်းရမယ်ပေါ့နော် minus ဆိုလို့ရှိရင်ကိုရဲ့ account တွေကိုဘာလို့ဆိုကို account လဲဒီမှာတော်တော်ခါတဲ့ချိန်ထားပြီးတော့ကို account တွေကိုသူကပတ်စံပြန်ပြီးတော့ဝင်လာမှာဖြစ်ပါတယ်များတော့ဖြစ် minus များတယ်နော်ဘာလို့ဆိုကိုတုံးထားတဲ့ဥစ္စာပို့ပြီးတော့များလေးရှိပါတယ်နော်ဟုတ်ကဲ့ပါအခုမေးခွန်းမေးထားရှိသေးလားမသိမရှိတော့နော်โอเคအခုအချိန်ကလည်း၈နာရီရှိသွားပြီဆိုတဲ့အခါကျတော့ဗောနော်အာဒီ live လေးကို join ပေးတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးလို့ရှိရင်မေးခွန်းမေးပေးတဲ့သူတွေကိုလည်းဗောနော်ကျေးဇူးတင်ပါတယ်တခြားတည်ကျင်နိုင်ရှိလို့ရှိရင်လည်းဒီ video file ကကျွန်မ YouTube မှာဒီတိုင်းအမဒီတိုင်းမတင်ထားမှာဆိုတဲ့အခါကျတော့ဗောနော်အာဒီ comment ချန်ထားပြီးတဲ့အခါကျလို့ရှိရင်မေးလို့ရတယ်ဗောနော်ဒီရောမကျုံစန်းဒီစူစာပြောသူလိုမျိုးကိုရီးယားခေါ်ဆိုလို့ချင်းသူဆစ်ဆမ်ဝေါ်တဲ့ World Cup ဗောနော်ဒီ73လရဲ့လကအကုန်လုံးကတော်တော်များများဒီပြန်ရတာများဖြစ်တဲ့အတွက်ကြောင့်မလို့မလို့ရသေးဘူးဆိုလို့ရှိရင်တေချာလေးအချိန်ပေးပြီးတော့ဗောနော်ပြန်ပြီးတော့လုပ်ကြပါလို့လုပ်တဲ့အခါကျလို့ရှိရင်ဟိုစာပြောလို့ကိုပြန်ပြီးတော့ဗောနော်ကိုဆောင်ထားတဲ့ကိုသုံးထားတဲ့ပုံမှာမူတည်ပြီးတော့ကိုဒီပြန်ငွေရရှိမှာဖြစ်ပါတယ်နော်အဲဆိုလို့ရှိရင်ဒီနေ့ရဲ့ live လေးကိုတော့ဒီမှာပဲဆုံးသက်လိုက်ပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်